จอยပြောတယ်လို့ဖြစ်နေဘာမှမလုပ်လို့မရတော့ဘူးกว่าလို့ဖြစ်ပါဘာလာပြောနေနားလည်နေပြီတပ်ပေါ်ရဲ့သဘောထားမှန်နေနားလည်ပြန်တော့ပြေးဖို့ပဲစဉ်းစားလို့ရင်းမယ်ဆိုတာကြီးရမင်္ဂလာပါဘုန်းကြီးမင်္ဂလာပဲမင်္ဂလာတဲ့နေပေါ့ဟုတ်တယ်ဒါကချင်ပြည်နယ်ရဲ့ဒုတိယမြို့တော်တော့ပမောမှာရှိတဲ့ခလာရ49ဟုတ်တယ်ကာကင်စကန်နှစ်ခုကာကင်စကန်နှစ်ခုကိုဟုတ်အဲ KIA နဲ့အပေါင်းပါတပ်ဖွဲ့တွေကတိုက်ခိုက်သိမ်းပိုက်နိုင်ခဲ့တယ်လို့ဒါရင်တပ်ဖွဲ့ပြင်းပြီနော်သိရတယ်ပေါ့နော်အဲနောက်တစ်ခုခုမန်စီမှာကြံနေတဲ့ခမာရ319တို့နောက်ပြီးတော့ခမာရ601တို့ဟုတ်တယ်အဲနောက်အမှတ်923တို့ဒီမြောက်တက်ဒီကဘာတပြိုင်တည်းပိတ်ဆို့ပြီးတော့ KIA ဖွဲ့ကြီးကတိုက်ခိုက်နေလို့သိရတယ်ဗောနော်အဲ့ဒါနဲ့ပတ်သက်ပြီးတော့ဒါဘမောမြို့သိမ်းနိုင်မဲ့အခြေအနေရှိနေပြီလားလို့ဘောမြို့သိမ်းဘယ်လိုပြောအောင်ဆရာမြို့သိမ်းတိုက်ပွဲစပြီလို့ပြောအောင်ဟုတ်ဟုတ်ဆိုတော့49ခါလိုက်49ဆိုတာအဲမြို့ဆောင်တက်ပုံစံမျိုးပဲပြောရင်မြို့အဝင်ကြီးမှာအဲ့တက်ကအဲမြို့ဝင်ဒီဘက်မန်စီဘက်ကလာမယ်ဆို61လို့319လို့ဒါတွေပြီးမှဒီ49ရောက်မှာအဲ့49ကမြို့ဒီ49ပြရတဲ့မြို့ပဲ။အော်ပြောရရင်မြို့ထဲရောက်သွားပြီ။မြို့ဝင်သွားပြီပေါ့နော်။အဲကြတော့အဲ့နားအထိကိုချလာပြီဆိုတော့ကြတော့ဟာမြို့သိမ်းတိုက်ပွဲပေါ့နော်။အဲဒါပြောလို့ရလောက်ပြီပေါ့ဗျာ။ပြောရမယ်ဆိုကျွန်တော်တော့ဖြစ်စင်ကျင်လာပေါ့။အဲကျွန်တော်ကြာရင်ကောက်ပါလေ။ကောက်ပါမှာ။ဘာကလည်းပြောဘူးပြော။ဥပါကနာဆိုင်နေ။ဥပါကနာဆိုင်နေ။အမျိုးဆုံးကောက်ပါစေ။အဲ21ကဒါကျွန်တော်နေခဲ့တဲ့နေရာပေါ့နော်။အဲဟောစင်မရှိဘူးဆိုတာတက်လေ။အဲ့လိုမျိုးဟိုယုံမမှာလောက်ရက်တွေကိုလောက်ခဲ့တဲ့သူတွေအနေနဲ့ဒီအချိန်မှာဓာတ်မျိုးခံရတယ်ဆိုတာကိုကျွန်တော်ဟိုဘယ်လိုပြောမလဲဟိုဝမ်းသာတယ်ပေါ့နော်ဝမ်းသာတယ်ဘယ်လိုခံစားချက်မျိုးမှမရှိတော့ဘူးအဲ့ကနေမှဒါကျွန်တော်တို့ဒါအခုဆိုဆွဲခေါ်တာတွေဆွဲထုတ်ဖို့ကြိုးစားတာတွေပြီးရင်ဒါစီယုံနိုင်တယ်လောက်ခဲ့ပြီအဲ့ကြအဲ့ဒီလိုအချိန်နေအထိမှဒီထဲမှာနေခြင်းတပတ်ဆိုရင်နေပေါ့နေပေါ့အခုကြချပြီလေနော်ချပြီပြီးရင်ဒါကျွန်တော်တို့ဒါမန်စီဘက်ကအချိန်နေပေါ့နော်ခုန49ပြီးတော့ကြဆိုင်ခုနပြောတဲ့ကာကင်းနှစ်ခုအဲ့ဒါမရှိဘူးအရင်တော့ဟုတ်ကဲ့မရှိဘူး။အဲ့ဒါ49ဆိုတာတည်ရင်ဌာနချုပ်ကြီး။ဟုတ်။အဲနောက်တန်းတည်ရင်ဌာနချုပ်။အဲ့ကြအဲ့ဟာကပဲအဓိကချက်ချာနေရ။ဒါပေမဲ့လေအဲဒါအရှိပိုင်းကာလတွေမှာဒါတနေရာပြီးတနေရာတစ်မျိုးပြီးတစ်မျိုးတဲ့စကန်တစ်ခုပြီးတစ်ခုတိမ့်လာတိမ့်လာကြတော့အဲ့တက်တရားနေပါထုံနှုတ်တွေထုတ်ပြီးတော့ကင်းစကန်နေထားရတော့။ဟုတ်ဟုတ်။အဲအကာပြန်ကာရတော့တာပေါ့နော်။အရင်တော့မရှိခဲ့တဲ့ဟာတွေအဲ့ဒါတွေအခုအဲ့နေရာတွေမှာဒါကင်းစကန်နေထုတ်တယ်ကင်းလှဲတာတွေလုပ်တယ်အဲပြီးရင်လှဲကင်းတွေလုပ်တယ်ကင်းမုန်းတွေဝတ်တယ်ပေါ့နော်။အဲ့လိုပုံစံမျိုးတွေထိလှုပ်လာရတယ်ဒါတွေကလည်းတကယ်တမ်းပြောရင်အခုအနေထားရဆိုရင်ဘာမှသူတို့အတွက်တက်နိုင်စရာအကြောင်းမရှိမတက်နိုင်ဘူးဟုတ်တယ်နော်အဲ့ဟာတွေသူတို့ဘာမှကာပါဖြစ်မှာမဟုတ်ဘူးဘာပဲဖြစ်သွားမလဲဆိုကြိုတိတာလောက်ပဲရှိမယ်ဟုတ်အသိမလားဟဲ့အဲ့စကန်တိုက်ခတ်နေရပြီဆိုရင်ကြိုတိတာလောက်ပဲရှိမယ်အဲ့စကန်တွေဘာမှခံနိုင်စရာမရှိဘူးနော်အဲနောက်တစ်ခုကအဲ့လိုမျိုးထားလိုက်တော့အဲတကယ်တမ်းပြောရင်သူတို့အတွက်ပိုတော့မှအချင်းနေဆိုးသွားသေးတယ်ဘာလို့ဆိုတော့အဲ့တက်တည်းအင်အားမရှိဘူးလိန်ထားတာဟုတ်အလိန်ထားတော့ကျတော့အဲ့ဒီမရှိမဲ့ရှိမဲ့အင်အားတွေကနေထုတ်နှုတ်ပြီးတော့အဲ့လိုထားရပါတယ်ဆိုရင်လည်းကဒါအချင်းကြီးကောင်းနိုင်စရာမရှိဘူးပြီးတော့ KIA ရဲ့ထိုးစစ်ကတည်ရတိုင်းပဲဟုတ်တယ်သူကအုံးကြီးကြီးနဲ့လာတာကြောက်စရာကြီးနော်ဘာလို့လဲဆိုတော့ဒီဌာနချုပ်တရရဌာနချုပ်၃ခုလုံးတပြိုင်တိုင်းထဲပိတ်ဆို့ပြီးတော့ပြင်းနေဆိုဟုတ်တယ်တကယ်ကိုဒီ KIA ရဲ့အင်အားဘယ်လောက်ရှိတယ်ဆိုဟုတ်တယ်ဆရာကြီးတကယ်ပဲအခုတည်ရတော့ဆိုရင်အဲ့နေရာတွေတင်မဟုတ်ဘူးဆရာကြီးဟုတ်အဲကျွန်တော်ဒါအမောအရှိတ်ပဲချမ်းဆိုရင်ဒါသူကအဲ့လမ်းကြောင်းမှာရှိသမျှတရရင်တွေအကုန်သိမ်းပြီးသွားပြီဟုတ်အဲ့မှာရှိရတာ320 389439 438 239အဲ့ဟာတွေကိုကုံသွားပြီတရင်ဌာနချုပ်လေပုံသွားပြီအဲအဲ့ဟာနေပြီးတော့ထွက်ပြေးလာတဲ့အဲဟွာပေါ့နော်ဟိုစစ်ရှုံးနေပေါ့နော်အဲဒါစစ်ရှုံးတဲ့ကောင်နေအကောင်နေကိုဆုထားပြေးသွားဒီဖုန်ကြီးကျောင်းနေအဲပြီးရင်အာကျွန်တော်တက်တူတွေအဲအဲ့လိုနေရာမျိုးတွေမှာသူကပြန်ချပြီးပြန်စုပွဲထားပြောရရင်တော့သူတို့မှနေစရာတရင်မရှိတော့အဲအဲ့လိုအဲ့လိုဖြစ်သွားလို့ဘုံเจ้าမှာကပ်ပြီးရသွားလုံနေတာအဲ့လိုပုံစံမျိုးဖြစ်နေတာအဲ့အဲ့ကြအခုဆိုရင်ဒါကျွန်တော်သိရတော့ဆိုရင်ဒါလေရင်ကွင်းလေရင်ကွင်းပေါ့နော်ဘောလေရင်ကွင်းကဟိုတိကျွန်တော်ပြောလို့ပဲစားက27နဲ့ကက်ရကြီးဟုတ်အဲ့ဘေးနောက်မှာတက်တွေရှိတယ်တန်ချက်ကတက်တွေရှိတယ်အဲစားဘာတက်စုတွေတက်ဆွဲတွေရှိတယ်အဲ့ကြအဲ့လေရင်ကွင်းထိတ်မှာကိုပဲဟင်းအောင်စီဆိုင်ဆိုတာရှိတယ်ဟုတ်ဟုတ်အဲ့အဲ့စီဆိုင်နားမှာတဲ့နှစ်ဖက်ပြစ်ခတ်တန်တွေကြားနေရတယ်ပေါ့နော်အဲ့တော့ကြာဆရာကြီးဘာမှလုံမရအောင်လုံမရတော့လင်းခီးစင်တွေပြတ်သွားပြီဟုတ်တယ်အဲဘမွဲလက်ရှိအခြေအနေကသူကဒီရွှေကူဘက်မှာဆိုရင်သူက56ရှိတယ်6နှစ်ရှိတယ်ဟုတ်အဲ့ရနေပြီးတော့လာဖို့အတွက်ကလုံးဝခီးရအဝေးဘလို့မှလာဖို့မဖြစ်နိုင်ဘူးပြီးရင်ရေချောင်း
ရေကြောင်းနဲ့လာသမျှအကုန်ပြင်းနေတာဟုတ်တယ်ဟိုတင်မောလေးဆိုတာအမိုက်ပုံကြီးတွေလာလို့ပဲတရားမင်းကတ်သေးတွေတင်ပြီးတော့နော်အဲ့လိုကြီးလာနေတာအဲ့တော့ရေကြောင်းကလည်းရမ်းခက်ခဲတယ်ကုန်းကြောင်းကလည်းရမ်းခက်ခဲတယ်သူတို့ကလေကြောင်းတစ်ခုပဲရှိတော့တဲ့အချိန်မှာအခုလေဝင်းသားထိပါတပ်ဖွဲ့တွေကပြင်းနေပြီဒါသာအမှန်ဆိုရင်သူတို့တွေအနေနဲ့အလေကြောင်းကနေပြီးတော့ဒါစစ်ကူပို့တာတွေအဲခုနလိုခရမ်းပို့တာမျိုးတွေကတော်တော်လေးခက်ခဲသွားလိမ့်မယ်ခရမ်းကပုံထားတာတော့ရှိတယ်အမှန်၃ချောချောက်တက်ထဲမှာဆိုရင်ဒါတော့အများကြီးပုံထားတာရှိတယ်ပေါ့နော်အဲဒါလက်နဲ့ကြီးခေယံပုံတိပုံထားရှိဒါပေမဲ့လည်းခုနလိုစစ်ကူအနေနဲ့လာဖို့အတွက်ကကြတော့တော်တော်လေးခေယံသွားမှာအဲ့နေရာထိပါတက်ဖြစ်နေပြီဆိုတာလေဟုတ်တယ်နော်အဲ့ကြတော့အဆင်မပြေဖြစ်သွားလိမ့်မယ်အဲ့ပြီးတော့သူတို့အနေနဲ့လေချောင်းပစ်ကူလောက်ပဲရတော့မယ်ဟုတ်အဲ့ချို့ဒါရေချောင်းတွေပါသူတို့ပိတ်ထားလိုက်တယ်ပေါ့နော်အဲ့ချို့ဆိုရင်ဒါပြည်သူတွေကမြို့အထက်ကိုပြန်ဝင်လို့မရတော့ဘူးအဲ့အပြင်မှာထွက်ပြေးလာရတယ်အဲ့ဒီသုံးပိုင်းဘက်တွေပါတယ်ဆိုရင်ဖြစ်နေပြီအဲ့ပမောဝင်တဲ့လမ်းကြောင်းကြီးအဲ့လမ်းကြောင်းကြီးတပတ်မှာပါဖြစ်နေကြပြီဖြစ်နေကြပြီဆိုတော့ထွက်ပြေးကြရတယ်ပေါ့နော်ပြည်သူတွေကတော့ထွက်ပြေးကြရတယ်ဒါပေမဲ့အဲတပ်ဖွဲ့တွေကတော်တော်ကိုအခြေအနေကောင်းနေပြီးတော့အရှိန်ဟုန်ပြင်းပြင်းကြီးနဲ့များစပြီးတော့ထိုးပြီလားဆိုပြီးတော့ဒါကျွန်တော်ခန်းစားမိရပါတော့နောက်တစ်ခုကဘုံဘုံတက်ကူဒါအဲ့ဒါကြောင့်နတ်ဖားဘက်ကအဲ့ဒါကြောင့်ဒီနှစ်သုံးခုဘက်သွားတဲ့လမ်းပေါ့နော်အဲ့ဒါလေလမ်းကြောင်းတစ်ခုပေါ့ပြောရရင်စားက21ကိုလာမဲ့လမ်းကြောင်းနေတိုင်းမှာဖြစ်နေတာဟုတ်ဟုတ်ပြောရရင်တော့အဲအဲကျွန်တော်ပြောတာလည်းမပြောနဲ့ဟုတ်အဲ့မှာဘုံမတက်တုံမှာတက်ဆွဲထားတယ်ခုနလိုစစ်ရှုံးကောင်နေရှိတယ်။ဟုတ်။အခုဒါဘုံမတက်တုံဆိုလဲဒါထိမ့်လိုက်နိုင်ပြီဆိုပြီးတော့ဒါတိရတယ်ပေါ့နော်။အဲ့ဒါလားအမှန်ဆိုရင်ယူပြီ။ယူပြီ။ယူဘာမှမပြန်တော့အဲ့နင်းနင်းလေးကြော်ရေးပြောသလိုဖြစ်နေတာ။ဘာမှလုံးလုံးမရတော့ဘူးကွာ။လို့ပြောတယ်။ဘာလာပြောနေ။တကယ်တကယ်အဲ့လိုမျိုးအခြေအနေမျိုးတို့ရင်ဆိုင်ရမှာပေါ့နော်။အဲပြီးတော့ကျတော့အဲ GIA ဒီဟွာထဲမှာတင်းနှင်းစင်းနေလဲအများကြီးရှိတာဟုတ်အဲအဲကြလက်သွေးပြီလေဟုတ်ပြီးတော့ကျွန်တော်တို့တော်လိုင်းတပ်ဖွဲ့တွေကလည်းအဲတကယ်ပြောရင်ဒါ KPD တို့ဘာလို့ဆိုတာလုံးဝဒီနေရာဒီနေမြေရဲ့အကြောင်းကိုတေချာနားလဲသဘောပေါက်ထားပြီးသားဟုတ်အဲပြီးရင်ဒါဒီမြို့မှာဒါပျောက်ကြားလုံးနေကြတဲ့တပ်ဖွဲ့တွေဆိုတာလဲဒီမြို့ရဲ့အကြောင်းကိုနှောကျင်နေပြီးသားအဲလိုအခြေအနေဖြစ်နေပြီအဲ့တော့စစ်တပ်ကကောင်တွေကအခုကအထက်ကနေအပြင်မထွက်ရတဲ့အဆင့်အဲလိုအဆင့်မျိုးမှာအပြင်ကနေပြီးတော့လာပြီးတော့ကျိတ်တဲ့အဖွဲတွေကလုံးဝဆေးရတက်ကြွပြီးတော့ကျွန်တော်နဲ့ရတဲ့အဖွဲဆိုပျော်နေတာပျော်နေပါပျော်နေတာတရားအာဖျားခင်လိုတော့ရဝေကတော့မယ်ဟာအဲ့တော့ကျွန်တော်စူးစမ်းလိုက်အောင်မယ်တဲ့အဲတရားဒါဟိုပါပေါ့နော်အဲလေချောင်းတားကျင်းနေတယ်ပေါ့နော်လေချောင်းတားကျင်းချို့နေရာတွေမျိုးရေတွေတော့ကျဲတယ်ဆိုပြီးတော့တည်ရတယ်အဆက်အသွယ်တွေပြတ်နေလို့လားတေချာတော့မေးရသေးဘူးပေါ့နော်ဒါပေမဲ့ဒါပြည်သူတွေတက်တော့စိတ်ပူစရာပေါ့လေအဲဒါပေမဲ့ဒါအဲ့ဘက်ကပြည်သူတွေကလည်းဟိုပါဖြစ်ပါလေဟိုဘယ်လိုပြောရမလဲအဲဒီတော်လိုင်းတက်ဖွဲ့တွေကိုအရန်အားပေးတယ်အဲပြီးတော့ကြတာဒါတွေကိုခန္ဓာရရှိဖို့အတွက်ကြိုတင်ပြင်ဆင်တာမျိုးရှိတယ်အဲအဲ့လိုပဲဒါပြေးကြလွှားကြတာတွေရှိတယ်ဒါပေမဲ့လည်းချုပ်ပြည်တွေကြတော့လာပါစေဟုတ်တယ်လာပါစေမင်းတို့မရှိမှကိုအေးမှာဟုတ်တယ်အဲ့ကြလာပါစေဆိုတဲ့ပုံစံမျိုးနဲ့ဒါစောင့်ပြီးတော့တော့ဒီဥစ္စာကိုရင်ဆိုင်ဖို့အသင့်ဖြစ်နေတဲ့တွေလည်းရှိတယ်ကျွန်တော်တိုက်ခိုက်ရေးတက်ဖွဲ့တွေအနေနဲ့တော်လိုင်းတက်ဖွဲ့တွေအနေနဲ့ကလည်းလုံးဝစိတ်ဓာတ်တွေတက်ကြွနေတယ်တခုကျွန်တော်စိတ်ပူတာအဲ့မှာရှိတဲ့ဒါတက်မမှုကကျွန်တော်ပြောမှုလောက်ခဲ့တဲ့သူပေါ့နော်။ငါအဲ့လူကအဲတော်တော်လေးဒါသူ့ကိုချီးမွမ်းပြီးပြောတာမဟုတ်ဘူးတော်တော်လေးသူကလုံနိုင်ကန်နိုင်တဲ့အထင်မှာပါတယ်။အဲလုံရီကန်ရင်ကောင်းတဲ့အထင်မှာပါတယ်ပေါ့နော်။အဲဒါပေမဲ့လည်းလက်ရှိကျွန်တော်တို့ဒီဘက်ကတော်လိုင်းတက်ဖွဲ့တွေရဲ့အခြေအနေအရစိတ်တက်အရပြီးသူတို့ဘက်ကဒါစစ်တပ်ဘက်ကကောင်းနေရဲ့စိတ်တက်အရတော့ဘာမှရှင်းလို့မရတော့ဟုတ်တယ်။ပြီးရင်ပြည်သူလူထုထောက်ခံမှုဒီဘက်ကတော်လိုင်းတက်ဖွဲ့တွေကအရန်အားတာတယ်။အဲပြီးတော့ကြတော့ဒီဟာကလည်းတက်မဌာနချုပ်တစ်ခုဖြစ်တဲ့အတွက်ဒါကိုရလိုက်ပြီဆိုတဲ့ခါကျရင်အရန်ကိုဟိုပါဖြစ်တဲ့ဟာမျိုးတွေပေါ့နော်အကျိုးရှိစေမယ့်ဟာမျိုးတွေဒီတော်လိုင်းတက်ဖွဲ့တွေကရသွားမှာပြည်သူတွေကရသွားမှာပေါ့နော်အဲဒါကြအဲ့လိုဟာမျိုးအတွက်ကိုဘလို့မှစစ်တပ်ကခံနိုင်စရာတော့မရှိဘူးတကယ်လုတ်ပြီလားတကယ်မလုတ်သေးဘူးလားဆိုတာပဲသိကြဖို့လိုတယ်ဟုတ်တယ်ကျန်ရတကယ်လုတ်ပြီဟေးဆိုအဲ့နေရာကြာပြီတကယ်ကြာမှာပဲတကယ်ကြာပြီဒါတော့ဟုတ်ဟုတ်ကျော်ဘာတကယ်လုတ်ပါစေဆိုတဲ့ပုံစံမျိုးပဲကျွန်တော်ဆူတောင်းတယ်ပေါ့နော်ဘာလို့လဲဆိုတော့ခုနလိုစစ်မြူလာပါညာအဲ့တော့ဆင်းနေပြီပါ။ရရှိကောင်းရှိလိမ့်မယ်ပေါ့နော်။ဒါပေမဲ့လည်းတကယ်တိုက်ပြီးဆိုရင်တော့ကြာမှာ။တကယ်တိုက်ပြီလားဆိုတာပဲ။ဒါတေချာဖို့လိုတော့တယ်လို့ပြောမှာ။ပြီးတော့ကျတော့ဗမောမှာအခုလက်ရှိဖြစ်နေတဲ့နေထားရဆိုရင်အဲတော်တော်ကြီးကိုနီနီကက်ကက်နဲ့ပြင်းပြင်းထန်ထန်မျိုးဒါထိုးစစ်ဆင်လာတာဖြစ်တဲ့အတွက်တကယ်မျိုးသိန်းတိုက်ပွဲစပြီလို့လည်းပြောလို့ရတယ်။ကျွန်တော်တို့ကတော့စပြီဆိုတာပဲကြားချင်တာပေါ့နော်။အဲကျတော့အောင်ပွဲတွေပဲရစီချင်တယ်။တေချာဘောက်ကလည်းဒါလုတ်ရင်တော့ရမှာပဲတေချာတယ်။ကျွန်တော်ဘက်ကဒီတော်လိုင်းတက်ဖွဲ့တွေရစိတ်တဲ့အရာဆိုရင်တော့ဗောနော်အဲဟိုမှာရှိတဲ့ဒီစာက20လို့နေရ21လို့နေရမျိုးမှာရှိတဲ့စစ်သားတွေရစိတ်တဲ့ကြာစင်းနေမှုတွေကဘလုံးမှရှင်းလို့မရဘူးအဲတချို့တက်တယ်မှာဆိုရင်ဒါထွက်ပြေးကုန်ကြပြီဟုတ်အဲပြီးရင်အဲထွက်ပြေးရတော့မှအုပ်စုလိုက်ဖွဲ့ပြီးထွက်ပြေးတာဗောနော်အဲအခုဒါကြောင့်ဒ
ီစာက21လောက်ခံဆိုရင်သူကအဲဒီရွှေကူမဆို56 6 နှစ်ရှိတယ်ဟုတ်တယ်အဲ့တက်ကစုကူလာဖို့အလုံးဝပြင်နိုင်ဘူးဟုတ်တယ်ပြီးမြို့သိမှာဆိုရင်ဒါကျွန်တော်320တို့389တို့438တို့အဲအမတ390ပြီးရင်43ကိုအဲ့တက်တွေအကုန်လုံးဂုံပြီဟုတ်ဂုံပါပြီသူစာက21လောက်ခံတက်တယ်နော်ဟုတ်ကိုတက်မကြီးကြောင့်ပြောရရရှိဂုံပါပြီအဲ့ပြီးရင်မန်စီမှာအခု61 319နေလာညလာဖြစ်နေပြီဟုတ်နော်အဲ့ပြီးရင်ဒါခုနစာက21ရှိတဲ့နေရာကိုဝင်မဲ့လမ်းက40ခုံပေါ့နော်ဟုတ်40ခုံမှာကြိတ်ခံမဲ့နေသားဖြစ်နေပြီပြီးတော့ကြတော့ဒီဟိုဘက်ကလာမယ်ဆိုရင်ဒါခုနတက္ကသိုလ်ဘက်ကနေတောင်းမယ်ဆိုတော့230ခုံပေါ့နော်ဒေါ်ဘုံရံတို့ဘာလို့အဲအဲ့အဲ့တက်တယ်ဆိုရင်မရှိတော့ဘူးဟုတ်အဲခုနကလို့ကပ်ပြီးရလုံနေရပြီရှေရှုံးနေကောင်းနေရပေါ့နော်အဲ236တော့အဲ့အဲ့ဒီသူ့ရဲ့ဆယ်ရင်းလောက်ရှိတဲ့အထဲမှာအဲခုနလို့6ရင်းလောက်ကကုန်သွားပြီလေဆရာ6ရင်း9လောက်ကုန်သွားပြီအဲအဲ့တော့သူ့မှာရှိတဲ့ဟာဘာလေးကြံလဲဆိုတော့ခုနလို့အဲဒါဆဆနာ641အပြင်အမရ366ဟုတ်ပြီးရင်စသရ5ပြီးရင်မဆ71ပြီးရင်ထပ်ပရ933ဟုတ်အဲလတ်အဆလာဆ2ပြီးရင်ဆလာခွဲ944အဆရ914အဲ့ဒါတွေကလယုံတက်တယ်ဩဟုတ်လယုံတက်တယ်လယုံတက်ကတော့ဘာမှလုံတယ်ဟုတ်အေးနားကပြီလေအမြောက်တက်တို့ဒါဆက်သွေးတက်တို့ထောက်ဖို့တို့ပြီးရင်အဲဆီလက်နက်တို့အဲပြီးရင်ဒါပြီးရင်ဟိုအစစ်မြစ်ဆက်သွေးရေးတို့အဲအဲ့လိုဟာမျိုးတွေပဲကြံတော့တာထိုင်တက်တွေဟုတ်ပါတော့နော်အဲ့လိုဟာမျိုးပဲကြံတော့တာပြီးရင်စေးတက်တို့ပါအဲ့ဒါတွေပဲကြံတော့တာသူ့ရဲ့အားကိုးရာပေါ့နော်အဲ့ပြီးရင်တစ်ခုရှိရတော့တမရှစ်ရှစ်ကတရင်3ရင်းလောက်တော့ရှိမယ်လို့တော့ယူဆတယ်ဟုတ်ယူဆတယ်အဲ့ဥစ္စာကလည်းအင်အားပြည့်မီတော့မဖြစ်နိုင်တော့ဘူးအဲ့ခုနလိုတမအရင်ပုံစံမျိုးနဲ့ထားဖို့ပဲဖြစ်နိုင်တယ်ပေါ့နော်ဟုတ်တယ်နောက်တစ်ခုကသူကလေချောင်းပစ်ကိုဆိုတာလည်းခုနကျွန်တော်တို့မြစ်ကြီးနားနံပေါင်းပေါ့ဟုတ်ဟိုရနံပေါင်းကပဲတက်ပြီးတော့ပစ်ဖို့ပဲရှိတော့ပေါ့နော်နံပေါင်းဆိုတာလည်းခုနလင်းစီရောက်ဖို့အခက်ခဲရှိတာနဲ့ပါနဲ့ဆိုရင်တောင်တရာဦးမန္တလေးရပဲတက်ပြီးတော့ကြာကြာပြင့်မယ်ဆိုရင်တော့ကျွန်တော်အထင်ကိုပြောမယ်ဆိုရင်ဖိုက်တာထက်ကိုဒါ Y8 ကိုပိုသုံးမယ်လို့တော့ကျွန်တော်မြင်တာပေါ့အဲ Y8 ဆိုရင်ဒါကျွန်တော်ဟုတ်ဟိုအတွက်နည်းနည်း short ရှိရနော်ဒီလူတွေအတွက်နော်ဟုတ်တယ်အဲဘာလို့ဆိုဆိုင်ဟိုတလောကပြောလို့ပေါ့နော် Y8 ကနေပြီးတော့ပုံကျဲမယ်ဆိုရင်ဟုတ်တယ်ဓာတ်ပေါင်းဓာတ်ကြီးနေတော့မှနေနိုင်တယ်ပြင်ဘုံရာနဲ့ချီပြီးတော့ကျဲနိုင်တယ်နော်ဟုတ်တယ်ဟုတ်တယ်အဲ့ဒါတော့ဒါပြည်သူတွေအတွက်စိတ်ပူစရာပေါ့လေနော်အဲပြီးတော့ဒါဒီခုနပြောလို့ပေါ့နော်21ကိုလာနိုင်တဲ့လမ်းကြောင်းတွေအကုန်လုံးဒါရွှေကြီးနားတို့ဘာလို့အဲအဲ့ဘက်တွေဆိုရင်ချိုးဖွဲ့နေဆက်တယ်ရတဲ့ချိန်မှာပြောတယ်ဟုတ်ဒီချိုးနေရာတွေဟိုါဖြစ်နေပြီပေါ့နော်တိုက်ပွဲစံတွေစူးညံ့နေပြီပေါ့နော်အဲပြီးရင်ချိုးပြည်သူတွေလည်းဒါဒီပမောဘက်ကိုပြေးလာကြရတယ်လည်းရှိတယ်ပေါ့နော်ချိုးကြတော့အပြင်ရောက်ပြီးတော့ပြန်ဝင်လို့မရတော့ဘဲနဲ့ပေါ့နော်ဆက်လီနဲ့အကဲထုတ်သွားရတဲ့မိသားစုတွေလည်းရှိတယ်ပေါ့နော်အဲကြဒါအချိန်ကြီးကတော့တော်တော်လေးကိုပြင်းထန်နေပြီလို့ပြောမှာပေါ့နော်အဲစစ်တပ်ကလည်းအဲမမတ်ရဲ့လုပ်ရက်တွေလုံးလိမ့်မယ်ဟုတ်တယ်ကျွန်တော်ကပြည်သူတွေကိုတော့ဟိုဘောနော်3ပေးချင်တာဗောနော်3ပေးချင်တယ်ဆိုတော့ဟိုစစ်တပ်ကဒီလိုမျိုးတို့အထိနာပြီဆိုတဲ့ခါကျရင်ဘာကြီးလုတ်တက်တယ်လဲကျွန်တော်အရှိပိုင်းမှာပြောခဲ့ပြီးသားဗောနော်ဒီကလက်နေကြီးဒါပြစ်တာတွေဗောနော်ဒါပြည်သူတွေရှိတာတွေမရှိတာတွေသူနားမလည်ဘူးပြစ်တယ်လေရင်ဘုံကျဲတာတွေဗောနော်ပြည်သူတွေရှိချင်မရှိချင်တွေ့ညာအကုန်ကျဲမယ်ဆိုတဲ့ပုံစံမျိုးလုတ်တယ်ဗောနော်အဲ့ဟာမျိုးတွေကြောင့်မလို့ထိခိုက်မှာဘောလို့စိတ်ပူတယ်ဗောနော်ဒါလေးတော့ဒါကျွန်တော်ကထူတောင်းရုံမှာတက်နိုင်တယ်ပေါ့နော်ဟုတ်တယ်ဒီဒီလောက်ဒီအခုဘမော်အသေးအံဒီလောက်ဖြစ်နေရတော့မှဒါမင်းအောင်လိုင်းကတော့ခုနမေမျိုးတနန်းစင်းဝဲတွေလုသွားဖို့အတွက်ကိုပြင်ဆင်နေရပေါ့နော်ဒါတော့မှသိရတာခုနလေးဦးဝက်သွားမယ်လို့ပါလို့တော့ပြောပြောနေတာကြားရတော့ဘယ်လိုလေးဦးဝက်သွားမလဲတော့မသိဘူးနောက်တစ်ခုကတော့ဒါဟိုတနန်းစင်းဝဲတွေနဲ့ပတ်သက်ပြီးတော့ပေါ့နော်ဟိုသတင်းကြားထားတာတစ်ခုရှိတယ်ပေါ့အဲ့ဒီမေမျိုးတဲမှာရှိတဲ့တက်ကမိသားစုတွေကထုတ်ပိုးပြင်ပြီးတော့ရုပ်ပြင်မှာထွက်နေရတယ်။တင်တန်းစင်းဝဲနေမှာတင်တန်းစင်းဝဲနေမှာခုနကအဝင်ထွက်တယ်ရှုံသွားဆိုလို့မျိုးပြင်ထွက်နေရတယ်ပုံစံမျိုးကိုထုတ်ကိုဆွဲပြီးတော့ထွက်နေပေါ့ဟုတ်ဟုတ်အဲနောက်တန်ကြက်ကားကားတွေပါတွေပါပါတယ်လို့လည်းကြားတာပေါ့နော်ဒီတင်တန်းစင်းဝဲအတွက်လုံခြုံရေးအတွက်ပေါ့ဘုရားလို့လည်းကြားနေရအဲဆိုရင်တော့တေးကြတယ်ဗမောကြပြီဟုတ်တယ်နော်သူကသူကတမျိုးမျိုးသွားလိုက်တိုင်းခုနကတင်တန်းစင်းဝဲတို့ဟုတ်တယ်ဘာလို့ဘာပွဲဖြစ်ဖြစ်ပြတ်သွားလိုက်တိုင်းတမျိုးကကြပြီးသွားတယ်ကြပြီးသားအဲ့တော့ကြတော့အဲသူတင်းတန်းစင်းမိန်ကိုပြောတဲ့အချိန်မှာဗမောရရရဗမောရပါဘူးနာအဲ့လောက်ထိတော့ကြာချင်းမှကြာတကယ်တိုက်ရင်လေသူကငေးတိုက်ဖို့ပဲလိုရသေးတယ်ပြီးတော့ကြတော့ဇာရဲဆိုခုနပြောတဲ့အချိန်မှာတန်ချက်ကလေးပါတယ်ဗောနော်အဲ့ဒါကကြသူကနှစ်စင်တရားတွေကိုယူတယ်လို့သိရတယ်ဗောနော်ဒါသူကသာသနာတွေမှာထားတယ်အဲ့တန်ချက်ကလေးဗောနော်အဓိကတော့သူကအဲ့မြို့ပတ်ဝန်းကျင်ကိုလုံခြုံရေးတင်းကျပ်တာမျိုးတွေကာဘာလောက်တာမျိုးတွေလုပ်ဖို့အတွက်ဗောနော်တကယ်တကယ်တမ်းပြောရင်ဇာရဲအဲ့ပြုံးနေရမတိုက်ချင်လို့ထားရတာဟုတ်တယ်နော်ဟုတ်နော်မားကြောင့်လဲဆိုပြင်းဦးတွေမှာလဲတင်တန်းကြောင်းနေကြီးလေ DSA တို့ DSTA တို့နော်ဟိုဟာပေါ့ဟိုဟာနိပညာအဖွဲ့တွေသာသနာဖွဲ့တွေသာသနာဖွဲ့တွေဆက်သွေးတင်တန်းနေလေတင်တန်းသားကြီးပဲဟုတ်တယ်ရဲရဲတော့ဒါဟိုဟာပါလေ
ยากันบูโรปีเอ่อบาเรหูเช่นนี้เปียวนี่วะดิไอ้ไอ้ตินนั้นเนี่ยอ่ะอุชมุตินนั้นเจ้านี่เลยเนาะอืออะไรเนี่ยซะเปียวเล่นมาเว้ยสิอ๋อโหดินตินนั้นตาสิว่าบามาเตหูอ่ะขึ้นมาหมดวะเนาะรอบตัวละแน่บ่ละแน่ไงอย่าแลเอาอินหาปี้ไปรู้เลยไม่ทีนกูวะเนาะชื่อมาเนี่ยคุณน่ะตัตตนะว่าทุบมุยเตียวล่ะอือตู่โซเลยตาโหผิดตุบไปยัดตีไปแล้วทุบมุยตาอ๋อตาเออเปียวหน้าไปสิလို့ပြင်းတယ်အဲ့ဒီအားကြောင့်ပြောပြင်းလင်ကတကယ်ပြောရင်ဒါဒွန်လိုင်းတက်ဖွဲ့တွေကပြင်းလင်ကဆေးပြတ်မဲ့ဒါလက်တလို့ပေါ့နော်အဲပြင်းလင်ကိုတိုက်ဖို့စိတ်ကူးမရှိသေးလို့ကြံနေတာအဲ့ဒါသူကဟုတ်ကြီးမှန်းနေဟုတ်တယ်ဟုတ်တယ်တကယ်တကယ်ပြောရင်ဆိုင်ခုနပြောလို့တင်တန်းသားတွေကြီးပဲရှိတဲ့နေရာအဲပြီးတော့ကြတော့တင်တန်းเจ้าတွေကြီးပဲရှိတဲ့နေရာပြီးရင်လက်နက်ကောဘာရောစိတ်တက်ကောအကုန်လုံးကပေါ့နော်အဲအဆက်ဆက်ရချွတ်ချုံကြနေတဲ့နေရာဟုတ်တချို့ဆိုရင်ပြေးဖို့တောင်ပြင်နေကြတယ်ဆိုတဲ့ဟာကြီးဟုတ်တယ်နော်တချို့ DSC တောင်မှမပြီးသေးဘူးလीထွက်ပြေးတယ်အဖွဲတွေရှိရနော်ဟုတ်တယ်ဟုတ်တယ် TA မှာလည်းအဲ့တိုင်းပဲထွက်ပြေးတဲ့အဖွဲတွေရှိရပေါ့နားလည်နေပြီတက်ပေါ်တဲ့သဘောထားမှန်နေဘူးနားလည်ပြေးတော့ပြေးဖို့ပဲစဉ်းစားလိုက်တာကြီးမယ်ဆိုတာကြီးရအဲ့တော့ဆိုင်ရဒါကျွန်တော်တို့မင်္ဂလာသတင်းပဲပေါ့နော်နတ်ဆော့စီစီမင်္ဂလာသတင်းပေါ့နော်ဆက်ပြီးတော့အတန်နေတော့နားဆွင့်ထားမယ်အဲပြီးရင်ကျွန်တော်ခုနပြောဆိုဆိုင်လည်းပြောခဲ့တယ်ပေါ့နော်မင်းအောင်လန်ရဲ့တနီယာကိုသွားပြီးတော့ဒါတင်နှဲမဲ့ဖြစ်ဖြစ်ဖွင့်ပွဲပဲဖြစ်ဖြစ်ပေါ့နော်ဆိုကာရေးတီးပဲဖြစ်ဖြစ်သွားပြီးတော့တက်နေတဲ့ပွဲကကျွန်တော်ဒီဘက်ကတော်လိုင်းတက်ဖွဲ့တွေရဲ့မြို့သိန်းနဲ့အောင်ဝဲဖြစ်ရင်လည်းဖြစ်လာနိုင်တယ်အမတ်ရဲ့မြို့သိန်းအောင်ဝဲလေးပေါ့အဲကြတော့ဒါဗမော်ကကျွန်တော်တို့ကရမယ်နေ့ဖြစ်လာဖို့နီးလာပြီလို့လည်းပြောရမှာပေါ့လေနော်မှန်ပါတယ်ပေါ့